Berubah mana matiku? Cina kela. Eh, tu cua dihoyi biyoyi ku, kau ngau nama ni lo. Awang awang tu bapa lah ku roh ilal. Heh, tu mengelar tu ini lo lara. Udah biyo, mama biya, no? Elo alung cija, no? Jodi, mesti hula milo, si barai, si dia apa? Tuduh tabora si ni lala, oba, pencen si lo. Jauh tu saya ni pencen si lo. Si biro le, dia doa le, pilih pilih de. เปลี่ยนเลยเปลี่ยนเลยสรุปทาวระศีลนี่ล่ะไม่รู้รู้เปล่าเลยด้วยตะกายะฤทธิ์ปยุกตัวตัวผิดละมันติยอุศีราฤทธิ์ปยุกเนาะผิดแต่เตียผิดไปมาเปลี่ยนมันติยตัตตนาฤทธิ์ปยุกผิดไปแล้วอสาโทมันติยอุศีราฤทธิ์ไม่ปยุกล่ะจีนะล่ะดาลิโกเมยนี่ล่ะศีลาฤทธิ์บ่ดรากะเอ้อยมกะกะ ญาณน่ะเนี่ยหน้าถองไปญาณน่ะผีนี่ล่ะโกบัญญาณน่ะผีนี่ล่ะผีแล้วยมกะเยเด้เวทนะขันธ์น่ะไม่ติดล่ะกว่าแกเค้าไม่รู้ติดล่ะเวทนะขันธ์น่ะติดล่ะแต่เพียงไอ้เวทนะขันธ์น่ะวะไม่ใช่วุล่ะใช่ใช่อเมยใช่ล่ะใช่บาเจ้านี่เว้ยมึงอายุเนี่ยดวาดา 4 ไอ้อยู่เนี่ยดวาดาไต่มาป่อล่ะป่อพี่เองก็เผ่าตัวเลยอายุดวาดาสุดาแล้วตะเด็งอ่ะอายุดวาดาสุดาตะเกเรยุคเตียยุคสุดาแล้วกันเสอุรุอาหารได้ใส่มาผิดอ่ะเออเมลงอ่ะเมียนมูลีตะคู่ปอบูกันเสอุรุอาหารก็ทอดป่ะอศีลีตะคู่ยัตติไหนมูกันเสอุรุอาหารก็ทอดป่ะกุกันเนี่ยเหลี่ยวหนีได้อศีลกูก็เมียนอ่ะไม่เหลี่ยวหนีได้อศีลเมียนเพิ่นกูตั้วหลานนี่ล่ะล้ําไปมาปิดตาฤทธิ์ตะบงนี้ก็เมียนล่ะ เมียนมีเนี่ยเค้าเรียกว่ากันก้องนี่แต่ปกติโหไปได้เนี่ยกันซุ้งนี่แต่ปกติตรุยกเมียนเนี่ยเค้าเรียกว่าล้านเต็มมาโดบาล่ะแล้วเนี่ยไม่ใช่หลุมไม่เมียนน่ะล่ะกันไม่ส่งหลุมไม่เมียนน่ะอ๋อมันเลยก็เมียสิๆลาเมียนเนี่ยลูกกูเจซูตินไล่โอ้ถ้ากูเค้าเรียกว่ามะเต๋วูฤจิเมียวูฤลุ้งนี่ล่ะเฉิงกงดาเมียเอ๊ะกูชื่อปอลาล่ะมิตรตาสิกลิกรุณาสิกลิมิตรตาธรรมะกรุณาปวามะกุตุเมียวูล่ะ สิ่งนั้นไม่เอี้ยงล่ะเอ้อก็เรียกว่าอภิสาริปยาบาระฤอิตตามิสิยะฤมะก้องน่ะฤโกแท้ตะคาละตะลงตะแคละမျိုးโซ่นี่มาတော့เบลုံးมากောင်းเสียจ้องชิวโลกะนี้อ่ะไม่ก้องน่ะล่ะกูไม่ก้องน่ะฤမျိုးนี่ล่ะล่ะไม่ก้องน่ะฤမျိုးนี่ล่ะเด้อเดชาเด้อไม่ก้องน่ะฤမျိုးนี่ล่ะบะตัวล่ะซั่วล่ะกูอ่ะกูซั่วล่ะตัวเมียซั่วไปล่ะกูอ่ะกูซั่วล่ะ เอ้มะก้องก็ใส่สรว่ากูเย็นน่ะกูไม่มาชื่อดามะกูไม่ท่าแล้วกูแล้วไม่ขัดดาไม่ชื่อตบบาล่ะแกนี่တော့ก้องซอตบเนี่ยชื่อတော့เวทนาชื่อไม่ชื่อชื่อได้ไม่ชื่ออชื่อเตียวกูไม่ชื่อหุโลรู้ไม่อยากชื่อได้เบ้ชิงชื่อชื่อพี่တော့ผิดพี่တော့แล้วเออทุกขเวทนาเลยปอเลยบาเนี่ยติญาณน่ะติชื่อไม่ชื่อจี้ไปတော့ชื่อบาไม่ชื่อတော့ เออเวทนาไม่ใช่หรอกเวทนาเล็บผิดไปแล้วอ่ะผิดไปแล้วบาติสสาไม่ใช่ครับนะเพ่ติสสาเนี่ยပြောတော့บาไม่ใช่ดุขขะติสสาไม่ใช่ดาบาไม่ใช่ดาดุขขะติสสาไม่ใช่ดาโหตีไล่ดาก็ญานเอ้อแมกะเนาะไม่ใช่ดาก็อนิจจาตีดาก็แมกะเยซูရှင်บอกเสียတော့พระอาจารย์ดิโลပြောดาตัวก็ตัวโกไรแล้วอ้าทุตัวโกไรแล้วเมียนสาตะเปิดะสรุป เป็นเนี่ยเบสาตะมั้ยข้องเส้นตีတော့ตะคาเรตะไปตัวเราบ่เปียเนาะไม่ใช่ดานิโรธาตีดาก็เมฆอ๋อกูตบบ่ปอกล่ะญีเนี่ยคงจะรู้ได้ล่ะรู้ครับตูเนี่ยลาเปียวโลตูอินิเสียไม่รู้ดิมาเป็ดตัวได้สรว่านิโรธาเว้ยตลอดเวทนาเป็ดได้หลอกแท้ตีได้นิโรธามันเห็นได้ทุกข์เป็ดได้หลอกแท้ตีได้นิโรธามันเห็นได้ เนาะอ๋อตะเกดุขขนิโรธบาลาโหลตีไล่တော့นิโรธทิศาไม่หมอกอยู่ไม่หมอกอยู่ดิมานิโรธปอลายินดิมาแม่ญานนิพพานอ๋อตบบาล่ะผิดเป็ดตะเมียผิดเป็ดดุขขทิศามาผิดเป็ดหมู่ฤทธิ์ขิมเมนตะหมู่ฤยามายุคนาอาโลผิดเป็ดต้องชุบซုံးนิพพานมาชุบซုံးหมู่ฤทธิ์ญานแต่วิน ติเมแม่หุมาดาเวอภิอ่ะชิชิเลยเวตบบาล่ะ
Usanu kemudahan asli alu ni so, aisyah baik baik hanya lain alu ni lah. Kadi ni si alu, kuda dah di dekat kawat dat, no? Tu mereka bandar tu dah betul. Tak kau ngaji, pipi temia, jauh kata sama, pipi mudi ngagau ti, kemen temu dia mana? Di temu dia lah, di niyo di megar di niyo lah, lau mula, lau. Eh ramah, yuna alu. ชุบซုံးไม่บ้ามาชุบซုံးหมู่တွင်ညံတဲ့ဝင်သိမြင်မဲ့ဟုမှာဟောပြီးပါချင်းလားချုပ်သွားတယ်ချုပ်သွားတယ်ဆိုတာခင်ဗျားတို့ကြည့်ดูอ่ะဒီမှာညံမရင်ခင်တော့ဘာချုပ်နေတာဆိုရုပ်တရားနဲ့နန္တရားရုပ်ဓမ္မနန္ဓမတွေချုပ်နေတာညံမရင်ခင်ညံလေးတက်လာတော့ဘာသစ္စာကြီးတော့ဒုက္ခသစ္စာကြီးအဲ့တော့ဖြစ်ပြမြင်လိုက်တယ်ဖြစ်ပြမြင်လိုက်တယ်ဆိုတာဘာသစ္စာမြင်လိုက်တာ เออไอ้တော့ကြီးလိုက်တိုင်းကြီးလိုက်တိုင်းရှိတာတို့လားမရှိတာတို့လားဒါမရှိတော့တာဒုက္ခမရှိတော့တာအဲ့တော့ဒုက္ခနေရောတော့မှာတို့နိဗ္ဗာန်နံမင်းကျင်းရသလားကျင်းပါအဲ့တော့ဘယ်လိုနိဗ္ဗာန်နံသွားလို့ဆိုတော့ဒီဒုက္ခကိုဒုက္ခအစ်ဖဲလို့သိလာတော့မှာဒီဘက်ကသမုဒိယကဘုရားတဏ္ဍာကလွတ်ထွက်သွားတယ်ပျောက်ထွက်သွားတယ်အဲ့တော့ဒီညံထဲမှာသမုဒိယမကွာသေးတော့ อวิชชาเมลงนี้เนี่ยจี้นี่တော့นิพพานปะนี่บ่ยะตันเนี่ยบ่เมียนน่ะชิมล่ะชิมครับだเป็นนิพพานไม่ရှိလို့မမြင်น่ะล่ะမကြည့်တတ်လို့မမြင်น่ะล่ะဒါကြောင့်တရားပြောလို့သိသွားတော့ကိုဋ္ဌဉာကြီးမြန်သိတော့မြတ်စွာဘုရားကဟာကိုဋ္ဌဉာကြီးအညာသိကိုဋ္ဌဉောကြွေးကြော်ပြီးတော့ ဝိဇ္ဇာဥဒ္ဓပါတိစက္ခုံဥဒ္ဓပါတိဉာဏ်ဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကဥဒ္ဓပါတိလောကကြီးအပိတ်ဖုံးရှိတော်ဘူးတဲ့အကုန်မြင်သွားပြီကွအကုန်သိသွားပြီကွတဘောပါလားအခုခင်ဗျားတို့ဒီအဝိဇ္ဇာကြီးပိတ်ဖုံးထားတော့ခင်ဗျားတို့ဉာဏ်မှာဒီဘက်ကဒိဋ္ဌိမကွာသေးလို့နော်နိဗ္ဗာန်ကိုမမြင်သေးတာ นิพพานရှိတဲ့နေရာတော့ခမရတို့ရောက်နေပြီရောက်နေပီဝိပဿနာတရားအားထုတ်နေပြီဆိုခမရတို့နိဗ္ဗာန်နာရောက်နေပြီအမတဒွါရံအာဟိစတိတ်တတိဣတိပိဆိုတာအမတမတရားမှန်ပြီနိဗ္ဗာန်ဤဒွါရံတကားဝ၌အာဟိစတိတ်တတိဣတိပိခမရတို့တည်နေပြီနိဗ္ဗာန်တကားဝရောက်နေပြီဆက်သွားလို့ရှင်းလား ကြည့်ပါများလဲဆိုတော့ခုကခင်ဗျားတို့ကဒီထဲကဒိဋ္ဌိပြုံနေရတယ်မဟုတ်ဒီထဲကဒိဋ္ဖြုံနေရတာအရှုဉဏ်ပေါ်မှာဒိဋ္ဌိကွာဝိုင်းခင်ဗျားတို့ဇာလံပြီးပြီတော့ပေါ့သလားအဲ့ဒါမသိတော့ငါဒီနေ့ရှုလို့ကောင်းလိုက်တာငါဒီနေ့ရှုမကောင်းဘူးငါဒီနေ့အားထုတ်လို့ကောင်းတယ်ဒီနေ့အားထုတ်လို့မကောင်းဘူးငါဒီနေ့ဉာဏ်လေးပါဖြစ်နေမှမသိဘူးငါဒီနေ့ဉာဏ်လေးကိုကြည်နေတာပဲဟာငါဉာဏ
အဲ့ဒါလေးကိုရှင်သာရိပုတ္တရာကတဆင့်ချင်းမေးတာငါရှင်ယမကဝေဒနာရှိသလားရှိပါတယ်ဖေဟာဘယ်ရှင်ရှိတုံးกว่าအကြောင်းဆုံးတဲ့အချိန်ရှိပါတယ်အဲ့ဒီအကြောင်းဆုံးရှိတဲ့တရားလေးကလည်းဖြစ်ပြီးရင်မြဲသောတရားလားမမြဲသောတရားလားကောအဲ့ဒီမမြဲသောတရားကြီးအတ္တလားအနတ္တလားဟိဘာသစ္စာကြီးတုံးกว่าအဲ့ဒီဒုက္ခသစ္စာကြီးဖြစ်ပြီးတော့ဒါဖြင့်တင်ညာရှိသလားกว่าတင်ညာမှတ်တတ်တဲ့သဘောရှိမရှိအဲ့ဒီတင်ညာအများတန်းရှိနေတာလားဘောပါဘူးဘယ်ချိန်ရှိလို့အကြောင်းဆုံးတဲ့အချိန်ရှိတယ်ရှိပြီးရင်ဖြစ်ပြီးတော့ဘာသစ္စာကြီးတုံးกว่าအဲ့တော့ညာနေကြည့်လိုက်တော့ရှိတာတွေ့မလားမရှိတာတွေ့ဘာမတွေ့တာဘာမရှိတော့ဒုက္ခသစ္စာမရှိတော့တာပါဖေဟာရှင်းလားဒါဖြင့်သင်္ခါရပြုပြင်တတ်တဲ့စေတနာရောရှိသလားกว่าဒါဖြင့်စေတနာရောဘယ်ချိန်ပေါ်အကြောင်းဆုံးတဲ့အချိန်ပေါ်တာပေါ်ပြီးရင်အဲ့တော့ဖြစ်ပြီးပြည့်တယ်ဘာသစ္စာဒါဖြင့်ကြည်တိုင်းကြည်တိုင်းရှိတာတွေ့မလားမရှိတာတွေ့မလားရှိတာပါဘုရားအဲ့တော့ဉာဏ်အောင်မှာမရှိတော့တာဒုက္ခသစ္စာမရှိတော့ဒုက္ခနိရောဓောဘာလုံးกว่าဒီနဲ့သလားဒါဖြင့်ဝิญဉေမရှိဘူးလားกว่าရှိပါဘူးဘုရားတို့ဥဒ္ဓနောတဏ္ဍာဝิญဉေရှိမရှိရှိပါဘူးဘယ်အချိန်ရှိတာတို့အကြောင်းဆုံးတဲ့အချိန်ရှိတာရှိပြီးရင်ပြင်းသွားတယ်ဖြစ်ပြီးတော့ဘာသစ္စာကြီးတို့အတော့ညာနဲ့ကြည့်တဲ့ကြောင့်ရှိတာတွေ့လားမရှိတာတွေ့လားအဲဒုက္ခသစ္စာကြီးလည်းဖြစ်ပြီးရင်ပြည့်တော့ဘာချုပ်သွားတာလဲဒုက္ခချုပ်တာပါလဲ
နိဗ္ဗာန်ပဲกว่าဆိုတော့မင်းရဲ့ဖြည့်เนี่ยယမကဘာမြင်နေနိဗ္ဗာန်မြင်နေလားဘာမြင်လားနိဗ္ဗာန်မြင်နေတော့ဒီထဲမှာအတ္တဆိုတာရှာလို့မရဘူးအဲ့တော့ပုဂ္ဂိုလ်တ attva ရှိသေးလားအဲ့တော့ဉာဏ်ထဲမှာယမကမင်းရဲ့ဖြည့်ရင်းเนี่ยဩဟုတ်သားပဲရုပ်ဟာရုပ်ပဲဝေဒနာဝေဒနာပဲတင်ညာတင်ညာပဲသင်္ခါရသင်္ခါရဝิญญဉ်ဝิญญဉ်ပဲအဲ့ဒီအရာတွေအားလုံးကလည်းအကြောင်းဆိုရင်ဖြစ်တယ်ဖြစ်ပြီးရင်အဲ့တော့ဖြစ်ပြီးပြည့်နေတာဗာသစ္စာဖြစ်လိုက်စားထိုးလိုက်ဖြစ်လိုက်ပြည့်လိုက်အစားထိုးလိုက်ဒီပြင်ပါရှိသေးတော့ယုံဏဓမ္မတွေဖြစ်တယ်ယုံဏဓမ္မတွေပြည့်တယ်နောက်ယုံဏဓမ္မတွေစားထိုးတယ်အမလို့သိမ့်ကြုံပြီးပြောလိုက်ရင်ခန္ဓာဘာနှစ်ပါยกลงပြောတော့ว่ายกကြည့်နေလို့ရသလားနာလို့ပြောတော့ว่านานကြည့်နေလို့ရသလားยกပြောบาบาတော့นานပြောบาบาတော့เออขันธ์บรรณบาเออကြည့်ได้ยังကြည့်ได้เวทนาကြည့်เหรอละขันธ์บรรณบาဟောยกကြည့်เหรอขันธ์บรรณบาลาวินโนลาวินโนอี้ကြည့်ล่ะพี่เนาะตะคุญญ์ပြောနေมั้ยแต่แกปอดาตัวคว้ยปอลงไม่อยากเอยอาลุงหาเบเฉิงปอปอขันธ์5บาเออขันธ์5บาဖြစ်ပြီးခန္ဓာငါးပါးပြက်တာဆိုတော့ဒီခန္ဓာငါးပါးကဘယ်ချိန်ဖြစ်တော့အကြောင်းဆုံးတဲ့အချိန်ဖြစ်တယ်ဖြစ်ပြီးရင်လည်းဘာသစ္စာလဲဒုက္ခသစ္စာအဲဒုက္ခသစ္စာကြီးဖြစ်ပြီးဒုက္ခသစ္စာကြီးပြက်သွားတယ်ကြီးတိုင်းကြီးတိုင်းရှိတာတွေ့လားမရှိတာလဲရှိတာဘာမရှိတာလဲဒုက္ခသစ္စာခန္ဓာငါးပါးဒုက္ခသစ္စာကြီးချုပ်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 သွားတာမမြင်ဘူးလားအဲဒါလည်းမြင်လိုက်ရောယမကတရားမင်းရင်ဖြည့်ရင်းနဲ့ဘောငါဆိုတာလဲမရှိဘူးပုဂ္ဂိုလ်သတ္တဝါဆိုတာလဲဖရာယဟန္တာဆိုတာလဲတကယ်ရှိတာယုတ်တရားနဲ့ခန္ဓာဘယ်နှပါအကြောင်းရှိရင်အကြောင်းဖြစ်ရင်ဖြစ်ပြီးတော့လဲဘာသစ္စာကြီးလဲဒုက္ခသစ္စာဖြစ်ပြီးဖြာစုသူစွဲယူထားတဲ့ဒိဋ္ဌိကြီးလုံးလုံးပြုတ်သွားယဟန္တာလို့ခေါ်เสียရလဲမရှိယဟန္တာသိရင်ဖြစ်တယ်မဖြစ်ဘူးပြောเสียရလဲဒါမြင်ခုခင်ဗျားတို့ကိုယ်ခန္ဓာကိုယ်မှာယောက်ျားမိန်းမပြောเสียရရှိလားရှိပါဘူးငါကိုငါဟာပြောเสียရရှိလားရှိပါဘူးငါသိရင်ဘာဖြစ်အောင်မှာလဲဟင်ခုခင်ဗျားတို့သိရင်ဘာဖြစ်အောင်မှာဟင်စဉ်းစားတော့ဘာမရှိလို့ငါမရှိလို့ငါမရှိရင်ငါမှမရှိရင်ငါသိရင်လို့ပြောเสียရလဲပြန်ဖြစ်တယ်မဖြစ်ဘူးတွင်းနေကြရလဲငါပြောရင်အကုန်ပြုတ်တယ်တက္ကရာအုပ်စီကပြောနေကြမလို့ဒါစာရှိလို့ခင်ဗျားတို့သိနေတာငါမှမရှိရင်ငါသိရင်ဖြစ်သေးသလားမဖြစ်သေးဘူးလားလာစရာလိုသေးလားမလိုပါဘူးဂျင်းနဲ့သလားအဲ့ဒါဒီဝိပဿနာတွေရနေနေပြီးတော့ရှင်ဘုရားရဲ့တပည့်တော်တို့ကလည်းတခါတည်းနိဗ္ဗာန်ရောက်မှာမဟုတ်တော့ဘဝကူးကောင်းရင်တော်ပါပြီသိနည်းလေးသင်ပေးပါအောင်ဆိုတဲ့လူကရှိသေးတယ်သိကံနည်းများပြင်ကြွပါတယ်ကိုရှင်နေတော့ကြောက်ကမကြောက်ဘူးသိနေတော့သိပါရနီးမှတော့လာမခေါ်နဲ့ကြုတ်လဲကြောက်တယ်တရေသဘောပါလားကြည်ရောကြည်နဲ့သလားယမကဘာဖြစ်သွားဒိဋ္ဌိပြုတ်သွားပြီဒိဋ္ဌိဝိစီကိစ္စပြုတ်ပြီးသောတာပန်တည်သွားတည်သွားတာရှင်သာရိပုတ္တရာသိတယ်သူတရားဟောရင်ရှင်သာရိပုတ္တရာစိတ်ကိုကြည်ပြီးဟောတာနော်လူကိုအကဲခတ်ပြီးမဟောနေတာဟုတ်ပြီတော့ယမကမှာဒိဋ္ဌိပြုတ်သွားပြီသိတော့မှယမကရည်တဲ့ဒီလိုဆိုရင်မင်းအဲ့ဒီရုပ်ကိုယဟန္တာခေါ်မလားဗျာခေါ်မလားกว่าဆိုတော့ဘယ်လိုပြောမခေါ်ဘူးဗျာဒါပြင်ဝေဒနာသင်ညာသင်္ခါရဝิญဉ်ကိုယဟန္တာခေါ်မလားခေါ်ပါဗျာဒါပြင်မင်းကိုယဟန္တာသိရင်ဖြစ်သေးသလားလို့မင်းဘယ်လိုဖြေမလို့လဲရှင်ဗျာတဲ့ဒီလိုဖြေပါမယ်ဗျာယုတ်တရားလေးဖြစ်ပါတယ်အဲ့ဒီဖြစ်တဲ့ယုတ်တရားလေးဘာဖြစ်တော့ပြတ်သွားပါအဲ့ဒီယုတ်ကြရားလေးဖြစ်ပြနေတာဘာသစ္စာအဲ့ဒီဒုက္ခသစ္စာကြီးချုပ်သွားတယ်လို့တပည့်တော်ဖြေပါမယ်ဖေဟာအတုတဝါပုထုဇဏောအကြာမြင်မပြည့်စုံခင်တုန်းကတပည့်တော်မိုင်မဲစွာဆိုခဲ့မိပါတယ်တဲ့သူ့အမိနဲ့သူ့ပြန်ချီတာသဘောပါရဲ့နော်မင်းကိုယဟန္တာသိရင်ဘာဖြစ်သေးသလိုမင်းဘယ်လိုဖြေဘူးအရှင်မရတဲ့ခန္ဓာငါးပါးဖြစ်ပါတယ်တဲ့အဲ့ဒီခန္ဓာငါးပါးပါဖြစ်တော့ပြက်သွားပါအဲ့ဒီခန္ဓာငါးပါးဖြစ်ပြီးပြက်နေတာဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာလေးချုပ်သွားတာပါဖေဟာတဲ့ယဟန္တာတည်တယ်ဆိုစရာမရှိပါဘူးရှင်းနေကြလားဒါပြင်ငကိုရှိရဘာသစ္စာလဲ
ဒုက္ခသစ္စာရှိနေတာဒါမသိတော့ခင်ဗျားတို့ကနိဗ္ဗာန်ဆိုတာဘာမှမရှိဘူးမလိုချင်ဘူးလို့ပြောနေတာရှိနေတာမှခင်ဗျားတို့မသိပဲနဲ့သဘောပါလားဒါတော့ခင်ဗျားတို့ကျုပ်တို့ကအဖြစ်ကရှိတာလဲမသိဘူးသိတာလဲပြီးရောဟင်ရှိနေတာလဲသိတာလဲကန်ပြီးရောဒါကြီးကျယ်ဆရာကြီးလုပ်ပြီးဟိုလူဝေဘာဒီလူဝေဘာဟိုလူပုဂ္ဂဒီလူပုဂ္ဂဟိုလူရှုံးကြဒီလူရှုံးကြသူကြည့်လိုက်ဆရာကြီးပဲဟင်ဘလောကဆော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 နဲ့ဟောင်းပေါ်ဟောင်းပေါ်လောက်တက်ရင်ဆရာကြီးဖြစ်တာဟုတ်ကွာကျင်းနေသလားတကယ်တော့အခုအဖြေထုတ်ကြည့်လိုက်တော့တို့ဟာရှိတာလဲသိတာလဲပြီးရောအဲ့တော့အခုငါတို့ကဘာလုပ်နေကြလဲအရှိနဲ့မင်းဒီသာဖြည်လေးရှိမှသင်ပေးခဲ့တယ်သုံးရက်ရှိပြီနင်တို့ဟိုရလစာမူးကိုမအောင်ဘူးဟင်အခုတို့ဘာလုပ်နေတာလဲအရှင်းနဲ့အတိကဲ့အောင်လုပ်နေတာငါကရှိတာလည်းမသိဘူးသိတာလည်းမရှိဘူးအခုသိတာရှိပြီဆိုအရှင်းနဲ့အတိနဲ့ကြိုက်ပြီဆိုခင်ဗျားတို့ကြွတို့တာလူအားတွေလားလူလဲတွေလားအေးအန္တမဟုတ်တော့ဘူးအကန့်တွေလားမြင်တဲ့လူတွေလားအခုခင်ဗျားတို့မျက်လုံးတက်ပေးနေတာဂျင်းနဲ့ကလားအဲ့တော့မှတောတပံတီသွားပြီဆိုတော့သူ့မှာမှန်ကန်တဲ့အမြင်မြင်နိုင်တဲ့ဉာဏ်ရှိမရှိအခုတောတပံတီသွားလို့ဆိုတော့နှလုံးသွင်းမှားလို့လားနှလုံးသွင်းမှန်လို့လားနှလုံးသွင်းမှန်နေတုန်းလေးမှာယမကကိုရှင်သာရိပုတ္တရာဆရာသမားများနော်ဘလောက်ကျေးဇူးများတယ်ဆိုတာဘုရားရှင်နဲ့တကွာဘုရားရဲ့တပည့်သားတွေဟာသူရှင်မျက်မှောက်မှာရှိနေတဲ့တတ္တဝါကိုတောတပံတည်သွားပြီးဒိဋ္ဌိပြုတ်ပြီးတုတ္တဝံကဒီအစွဲမကိုချွတ်ဖို့တာဝန်ကျေပဲကွာထမသွားဘူးနှလုံးသွင်းလေးမှန်နေတော့တရားအသိလေးတဲ့နေတော့မှယမကရေးတဲ့ဒီလိုလေးရှိတယ်ကွာမင်းနားထောင်ပါအောင်ဆိုတော့ဟိုကတောတပံတည်ပြီးဆိုတော့တရားပေါ်မှာအကျွမ်းမဲ့ယုံကြည်တဲ့စိတ်ရှိသွားပြီအဲ့တော့တရားပညာတရိဝိရိယတမာတိတွေခိုင်မာလာပြီဆိုတော့မှန်လားပါဗျာမျက်လုံးလေးမိတ်ပြီးကြံ့ကြံ့နနအရှင်ဘုရားမိတ်တော်မူပါဗျာအေးกว่าခန္ဓာကိုယ်ကြီးကငါဥပမာတစ်ခုမင်းပြောဆိုတော့တောတပံဒီဖို့ဆိုတာဒိဋ္ဌိဖြုတ်ရတယ်တောတပံဒီဖို့ဆိုတာအထက်မဲ့တွေဆက်တက်ဖို့ကြတော့တဏှာသဘာသာဒိဋ္ဌိပြုတ်သွားပြီမဲ့တဏှာသိပြီလို့မထင်လိုက်နဲ့နော်ဟင်ဝိဒါခအကြောင်းမကြီးဘယ်နှစ်ကသောတာပန်တည်းခொနှစ်ကသောတာပန်တည်းလေမွေးတာဗျာသား10ယောက်သမီး10ယောက်မြေးလေးရမြေးရှိထောင်ဟင်ဘယ်မင်္ဂလာဆောင်မှ तू မပါတဲ့ပွဲမရှိဘူးဘယ်အာသုဝမဆို तू ပါတယ်ဘယ်လူပွဲလို့မလို့ဝိဒါခပါမအလားလည်းပြင်ထားလိုက်တာမြေးနေတဲ့အတူတူထိုင်တာခွဲမရဘူးတဲ့ဘာကြံနေတော့ဒနာကြံတော့အနာတပိန်သထေးလို့ဝိတ္တခါတို့ကသောတာပန်နဲ့ကျင့်တ်ပြီးဘုံစင်ဆောင်မယ်တဲ့တို့ကဒါပေမဲ့တို့တို့ပြဿနာမရှိဘူးဘာတကားပိတ်သွားဘယ်တကားပိတ်သွားတော့အလုံးစုံတို့နေရရင်ခတို့ဒါအလုံးစုံလို့ပြောတာနော်ခိုးပိတ်ရောက်တော့တို့ကညံနေနတ်ပြည်ရောက်သွားရင်နတ်ညံဖြစ်သွားပြီနတ်ညံဖြစ်သွားရင်တဘွားစုတွေကနေတန်ဝေကရတာနဲ့ပြီးသွားတာပါနော်များသောအားဖြင့်ဧကတိဧကတဘွားနဲ့ဘိနိဗ္ဗာန်ဆံကြတာများပါတယ်တဲ့ခွန်ဘွားဆိုတာအလုံးစုံလို့ပြောတာပါတဲ့သစ္စာသိပြီးသားလူအတွက်မဆန်းတော့ဘူးအဲ့တော့တို့တို့အရင်မကြည့်ဘူးအခုယမကကြတော့ဆရာသမားပြီးပြီးရှင်သာရိပုတ္တရာကဒီတိုင်းမထားခဲ့နိုင်ဘူးကိလေသာဆိုတာအညစ်အကြေးအညစ်အကြေးဆိုတာကကိုယ်တဏ္ဍာန်မှာထားကောင်းတဲ့တရားလားမထားကောင်းတဲ့တရားလားဟုတ်ပါဘူးဗျာဒါကိုကျေးဇူးရှင်မုဂုဆရာတော်ဘုရားကြီးကဥပမာပေးခင်ဗျားတို့တရားတော်တရားနာတော်လားလို့မဆိုတော့ဒီထဲမယ်နော်ခွေးကြီးပုံကြီးလေးပုံပုံထားဟင်တရားနာလာမဲ့လူကပထမအဆုံးရောက်လာတဲ့လူကဒါတွေမြင်ပြီဘယ်နှပုံရှင်းဟင်ငါတော့တပုံလောက်ပဲရှင်းသုံးပုံခြာနမ်ခွေးကြီးစောနေလို့ထိုင်လို့ခုခင်ဗျားတို့ကိလေသာနဲ့ခွေးကြီးနဲ့ဘယ်ဟာဘူးနန်းအေးခင်ဗျားတို့ကိလေသာကြောင့်ရှင်းဖို့ရှင်းကြခွေးကြီးသာယွန်းနေတာခွေးကြီးနဲ့ဆိုးတာနဲ့အတူတူနေနေတာရှင်းမလားအဲ့တော့ကိလေသာ၄ပုံတပုံရှင်းသွားပြီဆိုတော့ကြံတဲ့၃ပုံထားမလားဆက်ရှင်းမလားဆက်ရှင်းပါဆက်ရှင်းမယ်အဲ့တော့ယမကမင်းနားထောင်စမ်းကွာဒုက္ခနာကိုကြီးဟာတဲ့ဒါနဲ့တူတော့ဆိုတော့
โลกมากว่าเด็ดตะเทศตะจวยยี่เดียวชีเด็ดตะจวยตัวละกองตะจวยตาตัวละกองชอบอะไรสาเรได้เบี้ยนี่จ้าเลยกระตือยี่เดียวชีชีเรปุ๊กโก้ตะเทศกูปิศาจกูลูจินเนี่ยตะโคดมยาเรียนิมิโอโซเนี่ยจันเนาะตะเทศอะไรสีมันก้องเนาะอ่างจอกอ่างชอบอัญญานี่ชีเหรอเลยกูวนลงไม่เอาวนลงไม่เอาแล้วตูบาลุตูรู้สุดแล้วดีตะเทศกูสีเซ็งบลาวชีตะเลยบรรณาบรรณาท่าตะเลยตีจีนลูยงเผี่ยงลั่วเอออตวนหลุยงผิดอ๋องป้องน่ะกว่าเนี่ยอคาซาลุบไปอ่ะสิอมุรอทันไปอ่ะสิเนาะลาพี่รออคาซาลุบอมุรอทันตาวนจีอ๋องยั่วส่องไปรอตะเทียฉิดฉิดดอดีหลุหลุยงผิดท้าไล่สรุปดีหลุอ่ะนโกเกยตะเทอมุรอทันญินลุลาล่ะปิสิลุจินลุลาดาภิญตู้ลุก็มาลุบดีตะเทท่านน่ะปิสิโคบุตะเทโหลุจั่นมุว่าตู้อธิกาเออตูดิลิตันเนี่ยบาลงดีตะเทโอตั้มเออลูยงผิดတော့တော့စီးစိမ်ဘယ်လောက်ရှိတယ်သိပြီစီးစိမ်ဘယ်နှထားတယ်ဆိုတာသိပြီသိတော့ဒီတစ်ထည့်လောက်ကြာပြီးရင်ဒါတော့သူစီးစိမ်ယူလိုက်ရုံပဲအဲ့တော့ဒီလူယုံဒီအမြဲမပြတ်ဒီတစ်ထည့်ကိုလောက်ကြာမှုချောင်းမြောင်းနေတယ်ကွာတဲ့အဲ့တော့အကယ်၍သာဒီတစ်ထည့်ဟာဒီလူယုံကသူ့ကိုလောက်ကြာမှုချောင်းမြောင်းနေတဲ့လူပါလို့သိရင်ဘာလို့အနားမှာထားတယ်မထားတယ်ဆက်လက်ပေါင်းသိမ်းမှုဒီတိုင်းပဲတဲ့အခုခင်ဗျားတို့ခန္ဓာ၅ပါးနဲ့အတူမနေရဘူးလားနေရတယ်အဲ့ဒီခန္ဓာ၅ပါးကိုခင်ဗျားတို့ကလူယုံမှတ်ပြီးတော့မှဒီယုံကလေးကိုလည်းပြုစုယူရပိုက်ထွေးပြီးနေဝေဒနာလေးကိုလည်းတစ်ခါလဲစောင့်ရှောက်ပြီးနေဝေဒနာလေးကိုလည်းဒုက္ခဝေဒနာဖြစ်အောင်ခင်ဗျားတို့ပြုစုစောင့်ရှောက်ပြီးမနေဘူးလားနေပါတယ်တင်ညာလေးကိုလည်းအမွန်တည်းအမလီငါမညာနဲ့ချစ်လိုက်ရတာကိုပြောမနေနဲ့တော့နော်တင်္ခါရလေးပြောတော့လည်းအမလီလူချင်းတူပြီမဲ့စေတနာချင်းမတူဘူးဟေးငါစေတနာမစော်ကားနဲ့အောင်းမင်းခင်ဗျားတို့ကသဘောပါလားချစ်လိုက်ရတာချစ်လိုက်ရတာငါစိတ်မဆန်းနဲ့နော်ငါလိုစိတ်ကောင်းရှိတယ်လူရှာချင်အောင်အောင်းမင်းတို့ကသဘောပါလဲနော်အဲ့ဒီခန္ဓာငါးပါးကိုချစ်လိုက်တာခင်လိုက်တာမပြောနဲ့တော့တကယ်တော့တဲ့အဲ့ဒီရုပ်ရှိရင်ရုပ်ကမင်းကိုဘာလို့မတမ်းမှာဓမ္မဘာခင်ဗျားတို့တတ်မလို့ချောင်းနေတာအခုညင်ညွတ်အောင်ပူတယ်ဆိုတော့အေးအောင်မလုပ်အောင်လားပူတယ်တဲ့မင်းအေးအောင်လုပ်ရင်လုပ်မလို့မင်းကတတ်မှာတဲ့ရှင်းလားအဲ့တော့ရေချိုးပေးအောင်ဟာပန်ကာလေးလုပ်အောင်ဟာအဲကုန်းလေးဝယ်ကြပါအောင်ဟာဘာလို့ဆိုတော့သိချင်းသုံးသိကိုပါဆိုလို့ရှင်းလားရုပ်ကလေးအမြဲတမ်းပြုစုစောင့်ရှောက်ပြီးမနေရဘူးလားအဲ့ဒီဓမ္မဘာခင်ဗျားတို့ကိုစောင့်ရှောက်နေတာလားသူ့ကိုခင်ဗျားတို့ကစောင့်ရှောက်နေရတာလားအေးဒါကြောင့်မို့ကိညာပုဂ္ဂိုလ်ခင်ညာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တတ်တဲ့သဘောဒီခန္ဓာကိစ္စရှင်းလားရှင်းပါပြီဒီခန္ဓာကြီးရဲ့ကိစ္စသူကိစ္စပါလဲဆိုခင်ဗျားတို့နှိမ့်ဆက်ဖို့ကိစ္စရှိတယ်ဟင်ရှင်းတယ်နော်အဲ့တော့အဖန်ဖန်ပြုပြင်ရခြင်းဒုက္ခရောမရှိဘူးလားရှင်းပါပြီအဖန်ဖန်လောင်မြိုက်နေတဲ့ကိလေသာမိဒုက္ခမိတို့ရဲ့ညီညီတောက်လောင်အမြဲခံနေရတဲ့ဒုက္ခရောဇာတိမိဇရာမိဗျာတိမိတွေရောမရှိဘူးလားဒုက္ခပရိဒေဝဒုက္ခဒေါပရတမိတွေရောရှိပါတယ်၁၇ပါးတော့မိတွေလောင်မနေဘူးလားလောင်နေဖျောင်းနိုင်၁၇တိုင်းထုံးပြီးတော့ဖျားသွားပြီးတော့ဆရပင်းကြီးရပါလို့ရီရမလားမရပါဘူးရေတော်၁၇ခွက်ကပ်ပြီးတော့ဆရပင်းကြီးရပါလို့ဤလို့မရပါဘူးရမလားမရပါဘူးဓာတ်ရိုက်စားဓာတ်စင်လုပ်ပြီးဆရပင်းကြီးအောင်လို့စားမရပါဘူးမိလို့စားမရပါဘူးဓာတ်ကလို့စားဟာရုပ်ဟမ်ငြိမ်းလားအဲ့ဒီမိရဘာလို့လောင်နေဒီမိရခန္ဓာဘောခင်တွယ်နေလို့เนาะခန္ဓာဘောခင်တဲ့ဒိဋ္ဌိတဏမာနတွေရှိနေလို့လောဘဒေါသမောဟတွေကြောင့်လောင်နေတာကျင်းတယ်လားအဲ့တော့ပြန်မိနဲ့တွယ်မိဘယ်မိရကြောက်เสียကောင်းအေးအဲ့တော့ခင်ဗျားတို့အတွင်းထဲကရှိနေတဲ့ကိလေသာတွေကခင်ဗျားတို့ကိုချစ်လို့ခင်လို့လို့နေရလားတတ်မလို့ချောင်းနေတာဒါမလို့နှိမ့်ဆက်မလို့နေစဉ်ခင်ဗျားတို့ဒီကိလေသာနှိမ့်ဆက်သမျှခံနေရတယ်ခန္ဓာနှိမ့်ဆက်တာလဲခံရတယ်ကိလေသာနှိမ့်ဆက်တာလဲခံရတယ်အဲ့တော့အတွင်းလူအတွင်းလူပြောတဲ့ဒီခန္ဓာ၅ပါးကြီးကခင်ဗျားတို့ကိုအမြဲတမ်းတတ်ဖို့ဖြတ်ဖို့ချောင်းဝေဒနာလည်းတတ်တင်ညာရောအမှန်မှားပြီးသိတာတွေရောမရှိဘူးလားငါလင်ငါမရမှတ်ပြီးတော့ခင်ဗျားတို့အပူကြီးပူနော်ငငယ်တော့အကောင်လင်ရကမှနှလုံးယောဂရလာဟင်မရှိဘူးလားသူတို့ယောဂဖြစ်လာတယ်မရှိဘူးလားသားရသမီးတွေမွေးပြီးတော့မှသားဖို့သမီးဖို့နဲ့ဘူးเนาะကြည်လာတော့သားလို့မကြသမီးလို့မကြ
เนาะเรียนรู้ไม่จำเนี่ยตะคาตะเกณฑ์สาฤทธิ์ဖြည့်ดอนะดอกะมายင်เกณฑ์สาဖြည့်มั้ยโลภะฤทธิ์จี้ยင်เค้าเนี่ยโตโตရှိมั้ยซี้โจရှိมั้ยตบอปาล่ะจี้ย่อจีนะดล่ะเออกูโยกะกูป่วยนี่แล้วไม่ดูล่ะเออเค้าเนี่ยโนดาเมษွေเนี่ยดูนี่ล่ะลูตาตมะเนี่ยดูนี่เออดิขันนากูจี้ดิกูก็ก้องโจปี้นี่ล่ะซูโจปี้นี่อเมียนไม่ปัดดะเลสะนิสเสร็จนี่กิญญาปุคคุคิญญาปุคคุကိုညာတာမဖက်อเมียนนิสเสร็จတာဒုက္ခသပိလနာတော်ဟုတ်ကလားအဲ့တော့ဒီပိလနာထသဘောကိုပြန်ကြည့်လိုက်တော့ခန္ဓာကိုယ်ကြီးသည်ကိုယ်ကိုအဖန်ပန်ထထနิสเสร็จနေ့စဉ်ထမင်းကျွေးရင်ပြူလာသလားအိုလာသလားအဲ့တော့စားတုန်းကအိုခြင်းလို့စားတာလားပြူဖို့စားတာလားပြူဖို့စားတာအဲ့တော့စားနေရင်နဲ့သေဖို့ဝေးလာလားနီးလာလားနီးလာပါဒါဖြင့်စားတော့ကမသေးခြင်းလို့စားလာလားသေခြင်းလို့စားလာလားသေခြင်းလို့စားပါဒါဖြင့်စားရင်စားရင်နဲ့သေခြင်းပါဒါဖြင့်မသေးစားစားနေတာလားသေစားစားနေတာမသေးအောင်စားနေတာလားသေအောင်စားနေတာအေးဒါလေးမှတ်ထားတကယ်လို့သူများပြောမကောင်းတော့မှရော့မျိုးဆုတ်သေအောင်စားသူ့သေအောင်စားပြောနေတာကိုကနေတိုင်းသေအောင်စားနေတာဒါနာမလဲတော့ခန္ဓာကိုယ်ကြီးသေဖို့စားနေရပါလားသေအောင်စားနေရပါလားနောက်ထမင်းတလို့စားတိုင်းဆင်ကျင်စားရှင်းသလားရှင်းပါဘူးကြေရောကြေနေသလားရှင်းပါဘူးအဲ့ဒီဆင်ကျင်စားရင်ဘေးဖြစ်မလားဆေးဖြစ်မလားဆေးဖြစ်ပါဘူးခင်ဗျာဒီနေ့ဟင်းလေးကကောင်းလိုက်တာဘာနဲ့တော့လောဘနဲ့စားအဲ့ဒါအပင်းမျိုးနေတာစားကောင်းတာမလုပ်နဲ့နင်အပင်းမျိုးနေပြီလို့မှတ်ထားရှင်းလားရှင်းပါပါဘုရားမယုံသီးလေးတောင်မပါဘူးဟင်ဘောသားတွေဖြစ်ဘာလုပ်လဲအပေးမျိုးနေတာပြန်ပြောပြန်ပြောမင်းသူတို့ကပြောသေးတယ်ဘယ်သူကမြန်အပင်းလာထည့်ထားတယ်မသိဘူးဟင်သဘောပိုင်လားအဲ့ဒါကြောင့်ဘုရားဆောဘုရားရှင်ကိုတော်မြတ်ကြီးကပြေစောကနာဆင်ကျင်ပြီးမှစားနော်အာဟာရပရိကူလတင်ညာဆင်ကျင်ပြီးမှစားနော်အလုံးလွေးပြုတ်ပြီးတော့စားရတာဒီမှာတရွေးဆိုတဲ့ညွန်စရာလေးနဲ့ပေါက်ပြီးတော့ဒီထဲမျိုးချရမယ်ချင်မဆောင်တော့နန်နေတဲ့အစားအစာမစင်ဖြစ်မဲ့အစားအစာသဘောပါလားအဲ့ဒါမသိတော့ခင်ဗျားတို့ကလောဘနဲ့စားဒေါသနဲ့စားဟုတ်သားရဲ့သမီးရေးစဉ်းစားရင်စဉ်းစားရင်ဆိုတော့ငါစားလိုက်လို့စားလိုက်မှန်းကိုပါတော့အဲ့ဒါအပေးမျိုးထားဒီမှာအတောင့်လိုက်ဖြစ်ဟဲ့လွတ်ကြပါဦးမရှူနိုင်မကဲနိုင်ပြီးမှအစာကြည်သေးယူခဲ့ပါဦးနဲ့သဘောပါလားကြည့်ရောချင်းနကလာအဲ့တော့ခင်ဗျားတို့ခန္ဓာကိုယ်ကြီးဒီမိတ်ဆွေလားယန်သူလားဘာနဲ့တူနေကြတာလဲယန်သူနဲ့တူနေနေတာ तू ကတော့ချော့လာပြီးတော့ရုပ်ကလေးအမလေးကိုလှုပ်ချင်ရလှုပ်လို့ရရင်ကိုယ်ရုပ်ထင်နေတာမလေးငယ်တော့ကလို့သွားနိုင်လာနိုင်ဆိုရင်ဒီခန္ဓာဒုက္ခလို့ကိုမထင်ဒါမှမဟုတ်ရိတ်တာလာတရားအထုတ်ပြီဆိုရင်ဩနာကြိုးကန်းနဲ့မုံရွှေကြီးများနော်ငယ်တော့လှုပ်ကြပါဆိုတော့ဟင်ကြည်လာမှာจွတ်ๆๆๆဆိုပါအမလီဒုက္ခသစ္စာဘာမှမပလီနေတာတော့ပါလားအဖွားကြီးတွေပြန်လာလာပြီးအမလီဘုန်းကြီးတွေရှေ့အမလီจွတ်ๆๆๆအိ္ိ္ဆာနော်ဘုန်းကြီးမဲဘုန်းကြီးပြန်လာတော့သူကဘုန်းကြီးစာပြန်ချဆိုတော့အဲ့လိုလူမျိုးရှင်းလားအဲ့တော့နင်တို့တကယ်အိ္ိ္ဆာမြင်တာမှမဟုတ်ဘဲနဲ့ဒါပလီနေတာနော်ခန္ဓာကိုယ်ကြီးကအိုမမကောင်းတာလားငကူမကောင်းတာလားအဲ့တော့တရားဆိုတာငယ်တော့အသိတာနဲ့ကြီးကကြီးမှသိတာဘယ်ကကောင်းလဲ။အေးစိုးစိုးသိနေစိုးစိုးကောင်းနေပဲ။ရှင်းရလား။အလိုသဘောပေါက်သလား။အဲ့တော့ဒီခန္ဓာကိုယ်ကြီးတွေတော်တော်ကောင်းတို့ရဲ့မိတ်ဆွေလားယန်သူလား။ယန်သူပါဗျာ။အဲ့တော့ထာဝရနှိမ့်ဆက်နေတဲ့ယန်သူเนาะအတွင်းလူဖြစ်သူကလာပေါင်းနေတာ။အဲ့တော့တို့အပေါင်းခံကြမလားခွာကြမလား။အေးဒီနေ့ကစပြီဒီခန္ဓာကိုယ်ကြီးကကိုယ့်အကိုသင်ချိုင်းသွားပြစ်လိုက်လို့လည်းမရသေးတော့။နော်။ကိုပေါင်းဟိုဒါလည်းခင်ဗျားတို့သင်စရာမလိုအကုန်တတ်နေတာပါအခုကခင်ဗျားတို့စိတ်ခွာစိတ်ခွာဆိုတော့စိတ်ပါလက်ပါကိုပေါင်းနေလို့ခဲ့နေတာကျင်းရသလားဒီအရသမားယောက်ျားနဲ့ရိုက်လဲရိုက်သေးတယ်ရဖိုးလဲတောင်းရှာကြွေးရသေးတယ်တော်ပါပြီလို့သာပြောတာမျက်နှာမများခြင်းပါဘူးဆိုတော့လာလိုက်ရှင်းလိုက်အခုခင်ဗျားတို့ကအဲ့လိုဖြစ်နေတာအဲ့တော့ဒုက္ခသစ္စာမှန်းတော့မသိဘူးလားသိပါဘူးသိပေမဲ့ခွာနိုင်သလားဆိုတော့ခွာနိုင်ပါဘူးကဲတော့ခဲ့နေပြီကဲဒါဖြင့်တရားရှိဘာလို့ကြောက်ခွာနိုင်ပါဘူးခ
ဘာနေအောင်အဲ့တော့ခန္ဓာပေါ်မှာခင်တဲ့တဏညော့သွားအောင်ရှင်သာရိပုတ္တရာတခါတဲ့ညံနဲ့ဆက်ပြီးပြောလိုက်တော့မှဟေးအတွင်းယံသူနဲ့မင်းအတူနေနေရတာကွာဒီခန္ဓာကိုယ်ကြီးကမင်းကိုနှိပ်စက်နေတဲ့ခန္ဓာတကယ်တော့ဝိပရိနာမထောငကိုခန့်ခိုင်မတည်နိုင်ပဲအမြဲဖောက်ပြန်ပြိုကွဲပြက်စီးနေတဲ့ခန္ဓာဘာသစ္စာတသက်တို့မင်းတို့ဘလောက်ပြုစုပြုစုဘလောက်ယူရယူရဒီခန္ဓာကိုယ်ကြီးကနေ့စဉ်သူ့အလုပ်သူလုပ်နေတာတနေ့တခြားပြိုလာသလားအိုလာလားအိုပြီးရင်နာမမင်းကြိုက်သလောက်ချစ်သူကသူ့အလုပ်သူလုပ်မှာပဲနာပြီးရင်တေးမရှာရတဲ့စီစဉ်နေယူသွားနိုင်သလားချစ်သူခင်သူတွေခေါ်သွားလို့ရလားမရဘဲနဲ့ခမည်းတော်ကနေ့စဉ်သူ့ရှာကြွေပြုစုနေရတာဗျာဟင်တချို့များမိတ်ကတ်ဒီအဖိုးတန်တွေရှာဝယ်လိမ့်ပြီးတော့သူကပြုစုလိုက်သေးတယ်နော်အမွေးတွေရေမွေးတွေဆော့ဒီပုတ်ဆော်နန်နေတဲ့ခန္ဓာကြီးပုတ်ဆော်နန်နာနှလုံးမသွင်းဘူးရေမွေးဖြန့်မှုကြိုးစားရှင်းရလားရှင်းပါပါအဲ့တော့ဘာသစ္စာကြီးလဲဒုက္ခသစ္စာခင်နေတာသမှုတရားနော်အဲ့တော့ဒီခန္ဓာကိုယ်ကြီးကခင်စရာမင်စရာမရှိပါဘူးဆိုတာရှင်သာရိပုတ္တရာမင်းအောင်ပြောတယ်အဲ့တော့တကယ်တော့ကွာတဲ့မင်းခန္ဓာကိုယ်လည်းပူးတက်နေတာကလူယုံတက်လို့သိဆိုတာလူတက်သမားဘယ်ကမှမလာဘူးဘယ်ကလာလဲဒါပြည့်ဒီခန္ဓာသည်အမြဲရှိတဲ့ခန္ဓာလားမဟုတ်ပါဘူးခင်ဗျာမရှိဘူးလားရှိပါဘူးခင်ဗျာဘယ်ချင်းရှိတော့ဖြစ်ပြီးရင်လဲဖြစ်ပါဘူးခင်ဗျာဘာသစ္စာကြီးတော့ဒါဒီခန္ဓာကိုယ်ကြီးသည်မိမိရဲ့မိတ်ဆွေလားယန္တုလားမဟုတ်ပါဘူးခင်ဗျာငါတို့ဒီကိုယ်တက်မဲ့တရားနဲ့ကိုယ်အတူနေနေရပါလားမင်းစင်ကျင်စမ်းกว่าဆိုတော့ယမခါတော့ရှင်သာရိပုတ္တရာဥပမာလဲဆုံးရောတရားနာနေရင်းနဲ့ဗန္တိအရှင်ဘုရားခိနာဇာတိဘုရားတပည့်တော်နောက်တစ်ပတ်ဇာတိရဖို့ရှိတော့ပါဘူးဝိတိတံမြမစရိယမြတ်သောအကျင့်အဆုံးကိုရောက်ခဲ့ပါပြီကတံကရဏီယပြုပ်ွယ်ကိစ္စမရှိတော့ပါဖရာယမကတော့အောင်သွားပြီရှင်းတ်သလားရှင်းပါခင်ဗျားတို့တော့သူ့မင်္ဂလာဘလောက်ပြောဝောင်းကောင်းပြုံးပြုံးမယ်ကကြီးအဲ့တော့ဒီခန္ဓာကိုယ်ကြီးသည်မိတ်ဆွေနဲ့တူနေတာလားယံသူနဲ့တူနေတာနေ့စဉ်တို့ဘသူ့ကိုပြုစုနေတာလဲเออไอ้เนาะเค้าเนี่ยรู้ยုံตัดโลเตีนี่ล่ะไอ้เนาะกูขันธ์กูยုံจีเสียอาจองยู่ไอ้เนาะขันธ์กูนี้ยะลาบีโซกระเดกูกูนึกเสร็จผู้ยะลาได้ขันธ์กูป่ายในขันธ์ล่ะไม่ป่ายในขันธ์ป่ายในขันธ์ไอ้เนาะดีขันธ์กูนี้ที่เบเฉิงผิดๆผิดพี่ยินครับไอ้เนาะไม่ชื่อฮู้ล่ะโซรไอ้นี่ชื่อนี่ล่ะกูก็บาทิสาทุกข์ทิสาไอ้เนาะทุกข์ทิสาผิดพี่ဒုက္ခသစ္စာပြည့်နေတာမှလွဲပြီးလောကမှာဘာမှမရှိဘူးအဲ့တော့ကိုကိုကိုလည်းခင်စရာချစ်စရာမရှိသလိုလောကကြီးကိုလည်းခင်စရာချစ်စရာမရှိပါဘူးခင်ဗျာဂျင်းနဲ့သလားအဲ့တော့တကယ်ခန္ဓာအစစ်ကခန္ဓာဘယ်နှပါခန္ဓာအရှိနဲ့ဘာနဲ့ကြိုက်ရမလဲဉာဏ်သိနဲ့ကြိုက်ကြည့်တော့ခန္ဓာသည်အကြောင်းဖြစ်ရင်အဲ့တော့ခန္ဓာသည်အမြဲရှိနေတဲ့တရားမဟုတ်တဲ့အတွက်သူ့ကိုခိုင်မြဲပါတယ်လို့တတ္တရတက္ကရာဒိဋ္ဌိထားเสียရလဲမဆိုပါဘူးအဲ့ဒီတရားလေးကအကြောင်းဖြစ်ရင်အကျိုးဖြစ်တယ်ဖြစ်ပြီးရင်လည်းဖြစ်ပါတယ်ဆိုရင်တတ္တရဒိဋ္ဌိလာเสียမလို့တော့ပြက်မှန်းသိသွားပြီးတော့ပြက်ပြီးရင်မလို့တော့အစာထိုးမှန်းသိရင်ဥစ္စေတဒိဋ္ဌိလာเสียမလို့တော့အဲ့တော့ယဟန္တာဆိုတော့နောက်တစ်ပတ်အစာထိုးเสียမရှိတော့သူ့ကိုယ်တိုင်ယဟန္တာဖြစ်သွားတော့ကောင်းကောင်းမသိဘူးလားသိသွားပြီဆိုတော့ယဟန္တာဆိုတာအခေါ်သမုဒိနယ်မှာတော့ရှိပါတယ်သို့တော့ပရပန္ထနယ်မှာရှိတာတကယ်ရှိကယုတ်တရားနဲ့ယုတ်နံပြင်တခြားရှိယုတ်နံခန္ဓာဘာသစ္စာသိတဲ့ဉာဏ်ကအမေကသစ္စာနဲ့မမှန်ကန်ကသိရင်ဒီခန္ဓာကိုယ်ပေါ်မှာဒိဋ္ဌိတဏမာနလာเสียလို့သေးလားသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးကဲဆိုသစ္စာ၄ချက်တစ်ပြိုင်တည်းကိုင်းမှသာလျင်တန်လျာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမိတ်မလျော့မပေါ့ဆာသောတတိမလျှော့သောဇွဲလုံးနာဝရိယလက်ကင်ထားပြီးဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကျွတ်လွတ်ထွတ်မြောက်နိုင်ရေးဥစားပေးပြီးတော့ကြိုးစားကြလို့လေးစားစွာနဲ့တိုက်တွန်းရင်းနဲ့ကဲနားကြစို့